မင်္ဂလာပါလို့နှုတ်ခွန်းဆက်ပါတယ်ဘုရားသခင်ရဲ့ကြီးစွာတော်ကိုရှေ့ဦးစွာချီးမွမ်းပါတယ်ကြီးစွာတော်ကြောင့်ဇွန်လ18ရက်နေ့ထိရောက်ရှိလာပါပြီနေ့ရက်ဆက်တိုင်းကြည့်ရှုတော်သူများတင်းတို့ဘောလို့ဘုရားသခင်ထံတော်ပါမှနေသက်ချမ်းသက်ရောက်ပါစေနှုတ်ခွန်းတော်တော်ဆက်ကဆွတောင်းကြပါစို့အရှင်ထောင်ရမြတ်စွာသောဘုရားတနည်းပြီးတနည်းကောင်းစွာလွန်မြောက်ခွင့်ရလို့ကျေးဇူးတင်နေကိုရောကွယ်ကံမှုတွေအတွက်ကျေးဇူးတင်ပါတယ်ဒီကနေ့ညနေလေးပြန်လည်ပြီးနှုတ်ဘတ်တော်ခံယူမဲ့တရားကောင်းချီးပေးပါကျော်ပြောခြင်းထက်ကရောပြောခြင်းဖြစ်စီပါအမိဒီမနိုင်ငံတော်ကြီးကိုကရောလက်တော်ကွယ်ကာခဲ့ကောင်းချီးနေနဲ့ပိုက်ရတော်မူပါယေရှုနာမအားဖြင့်စွတောင်းရဲ့ဝင်ခပါလေဗျာအာမင်ဖျာခင်ရဲ့ကျေးဇူးတော်ကိုရှေ့ဦးစွာချီးမွမ်းပါလေကျွန်တော်ယေရုရှလင်မြို့ကြီးတကားများကိုကျွန်တော်လေ့လာနေပါတယ်အဲယေရုရှလင်မြို့ရဲ့တကားနေမှာမကျွန်တော်အခုလေ့လာမှာကခွန်တခုမြောက်တကားကိုကျွန်တော်လေ့လာမှာဖြစ်ပါတယ်။နော်ကျွန်တော်ခွန်တခုမြောက်တကားကိုလေ့လာမှာဖြစ်တယ်။အဲ့တော့ဒီခွန်တခုမြောက်တကားမှာနံပါတ်1ပထမအဦးဆုံးတကားကတိုးတကားဖြစ်တယ်။နော်ရှစ်ဂိတ်ဒရှစ်ဂိတ်ကျွန်တော်လေ့လာခဲ့ပြီ။နံပါတ်2ဒုတိယတကားကတော့နားတကားဖြစ်တယ်။The fish king, no? ဒီကရတကားကိုလည်းကျွန်တော်လေ့လာခဲ့ပြီဖြစ်တယ်။နောက်ကျွန်တော်တတိယတကားကတော့တကားဟောင်း။နောက်တကားဟောင်းကိုလည်းကျွန်တော်လေ့လာခဲ့ပြီဖြစ်ပါတယ်။နောက်ကျွန်တော်တကားဟောင်းကိုလည်းကျွန်တော်လေ့လာခဲ့ပြီဖြစ်တယ်။နောက်လေးကတော့ဂျန်တကား The valley gate. နောက်ဒါကိုလည်းကျွန်တော်လေ့လာခဲ့ပြီဖြစ်ပါတယ်။နောက်ငါးကတော့နောက်ချီးတကားနော်နောက်ချီးတကားနဲ့ပတ်သက်တာလေအဲကျွန်တော်တို့အများကြီးအဲလေ့လာခဲ့ပြီ refuse gate နော်ကျွန်တော်တို့လေ့လာခဲ့ပြီဖြစ်ပါတယ်နောက်6ကတော့စိုင်းရီတွင်တကားနော် fountain gate စိုင်းရီတွင်တကားနဲ့ပတ်သက်တာလေကျွန်တော်တို့အများကြီးလေ့လာခဲ့ပြီအခုဒီကနေ့နံပါတ်9ကတော့ရေတကားကိုလေ့လာမှာဖြစ်တယ်နော်ရေတကား water gate နော် water gateဒီကားကိုကျွန်တော်လေ့လာမှာဖြစ်တယ်။နေမိမဆာခန်းကြီးသုံးငယ်နဲ့16က28ဒီဖတ်ရင်အဒီဂျီတကားနဲ့ပတ်သက်ပြီးတွေ့ရမယ်။ဒီတကားရဲ့အဓိပ္ပာယ်ကတော့ဘာလဲဆိုတော့ဒီတကား10ပေါက်မှာ9ပေါက်မြောက်တကားကဒီတကားဖြစ်တယ်။ခွနစ်ဆိုတာကဖယားရဲ့ဂိင်္ဂနာဖြစ်တယ်။တပတ်မှာမရင်ရှိလေခွနရဲ့ရှိတယ်။အဲတော့ဖယားကဒီခွနစ်ဆိုတဲ့ဂိင်္ဂနာကဖယားနဲ့သက်ဆိုင်တယ်လို့ပုံဆောင်တယ်။ဒါကြောင့်ဖယားခင်ကဒီတတ္တမနေမှာဆိုရင်ဝတ်စွာနေတယ်။ဒါကြောင့်ဒီခွနစ်ဆိုတဲ့ကိင်္ဂနာကနှစ်ဘက်တော်နဲ့သက်ဆိုင်တယ်ဖယားနဲ့သက်ဆိုင်တယ်။ဒါကြောင့်ဒီရေတကားဆိုတဲ့အဓိပ္ပာယ်ကဘာလဲ။နှစ်ဘက်တော်နဲ့ယက်တီရန်ဖိတ်ခေါ်ခြင်းလို့သိပေးရတယ်။နောက်ဒီနေ့ကျွန်တော်တို့တတ္တမှာကျွန်တော်ကငွေနဲ့ယက်တီတာထက်ရွှေငွေဥစ္စာစီးစိမ်ရန်ဒီအတ္တပညာသိပညာတွေပုံမှန်ယက်တီတာတစ်ပြေပုံမှန်ယက်ယက်တီရလေနောက်ဘက်တော်ပေါ်၌ကျွန်တော်ယက်တီရလေဆိုတော့ကိုသိရပါတယ်။ဒါကြောင့်ဒီစာစာထဲမှာခွနစ်နဲ့ပတ်သက်တဲ့အောင်မြင်မှုတွေလည်းအများကြီးရှိပါတယ်။ဥပမာဆိုတော့ဒီရေခေါင်းမြို့ကိုဖြူလာပြီးခွနပတ်ပတ်ပြီးဖြူတဲ့အခါမှာခွနရဲ့မြောင်းမြင့်တွေမှာခွနပတ်ပတ်တဲ့အခါအမျိုးမျိုးကြီးကဖြူကြပါတယ်။ယောက်ျားနာဘုရားနာမနဲ့ဒီနောက်ဘက်တော်၌ယက်တီခြင်းကဒီအခက်ခဲကြီးကိုပြိုလဲသွားစေတယ်။ဘာမှနေမှာတော့တို့တည့်ရတဲ့ဂျင်းစီပတ်ထားတယ်6ယက်တီနဲ့6ဂျင်းပတ်တယ်ခွန်ရမြောက်တဲ့နေ့မှာခွန်ကြိမ်ပတ်တဲ့တဘိုးမှုတဲ့ကဝုံးဆိုမျိုးမျိုးကြီးပြိုသွားတယ်။ဆုလိုချင်တာဒီတုတ်ွက်တော်နိုင်ရက်တည်ရင်တည့်ရခက်ခဲတည့်ရင်ပြဿနာအသိဉာဏ်ဆိုင်နေရတဲ့ဒုက္ခတွေအလုံးကအချိန်မရွေးပြိုသွားနိုင်တယ်ဆိုတဲ့အဓိပ္ပာယ်ကိုပုံဆောင်။ပြီးတော့ကျွန်တော်ကျမ်းစာမှာသိတဲ့အတိုင်းပဲဒီရှုပ်ရီပြီးရဲ့စစ်ပုံချုပ်ဘုရုနေမန်ဆိုတဲ့ပုဂ္ဂိုလ်ကသူကနူးနေတယ်။ဒါကြောင့်သူ့မှာပြဿနာရှိနေတယ်အလူယောဂါဆွဲနေတယ်။ဒါပေမဲ့သူကဒီရှမာရိပြည်ကပြည်ကိုသွားပါဆိုတဲ့ဒီဂျုံမလေးဣသရေလဂျုံမလေးပေါ့နော်ဣသရေလဂျုံမလေးတယောက်ရဲ့ဒီလမ်းညွန်ချက်ကိုသူနားထောင်ပြီးဒီရှမာရိမြို့ကိုသွားလိုက်တဲ့အခါအဲ့မှာပရိုဖက်အီလီရှေအားဖြင့်ယော်ဒန်မြစ်မှာခုနှစ်ကြိမ်သွားနေတဲ့အခါသူနူရာပြောက်သွားတယ်။အဲ့ဒီအောင်ကြည့်ကြရဖြစ်ဒီရေတကားဆိုတာကနှုတ်ဘတ်တော်နိုင်ရက်ဒီကိုဖိတ်ခေါ်တယ်။နှုတ်ဘတ်တော်အားဖြင့်ခိုင်ခန့်မှုဖိတ်ခေါ်တယ်။ဒါကိုဖော်ပြတောင်တူပေါ်မှာဟာနူနေတယ်လူတော်မတူဒါပေမဲ့နှုတ်ဘတ်တော်ရေလို့ခေါ်တဲ့ယော်ဒန်မြစ်မှာ9ကြိမ်ညစ်ပြီးတဲ့အခါလူတော်ပြန်လို့ရတယ်ရှိတဲ့ယောဂါတွေအားလုံးဟာအဲ့ဒီရေထဲမှာပဲအကုန်ဆွဲ
အကုန်လုံးအဲ့ဒီရေထဲမှာပဲကြံခဲ့ပြောချင်တာတော့ဒီကနေ့ပြဿနာတို့ဒုက္ခတို့ခက်ခဲအားလုံးကဒီရေထဲမှာနှုတ်ဘတ်တော်ထဲမှာအကုန်လုံးပါပဲလေနစ်ပလိုက်တော့ဒီနေ့ကျွန်တော်ကဘယ်ပုံမှာပဲယက်တည်နေရလဲနှုတ်ဘတ်တော်ပုံမှာပဲယက်တည်နေရတယ်ဆိုတော့တွေ့ရတော့နေမိမစာခန်းကြီးတော့ငွေ26က29ကိုကျွန်တော်ဖတ်ပြခြင်းနဲ့เนาะဒါကတော့ရေတကားရဲ့ပုံဖြစ်တယ်เนาะ water gate ဖြစ်တယ်အဲ့တော့နေမိမစာခန်းကြီးတော့26က29သူမတပါဖျားကျွန်တို့ဒီအရှိမျက်နာရေတကားတစ်ဖက်တစ်ချက်၌မိမိတို့နေရာအော်ဖေလာရေလိုက်ကို၎င်းပြင်တို့ထွက်တော်ပြအိုးကို၎င်းပြင်ကြ၏အဲကြောင့်မောင်ကြီးတော်လေဖျားကျွန်တို့ဒီတဲ့အရှိမျက်နာရေတကားတစ်ဖက်တစ်ချက်၌တဲ့တော့ရေတကားရဲ့တစ်ဖက်တစ်ချက်မှာတဲ့အော်ဖေလာရေတိုက်ဆိုရှိပြီးအပြင်ကိုထွက်လိုက်ပြအိုးရှိရဲတိုက်တို့ပြအိုးတို့ဆိုတာမြို့တစ်မြို့တော့အရန်ရေးကြီးတဲ့အရာတွေဖြစ်ပါတယ်ရဲတိုက်ဆိုတာခံခန့်နေရှိတဲ့အရာဒါအဲ့ဒါဘယ်နားမှာရှိလဲရေကန်းနားမှာရှိတယ်ရေကန်းရဲ့ဘက်ချက်ပြအိုးမြို့ဆောင်တွေကဒီပြအိုးပေါ်ကနေတက်ပြီးတော့ဒီမျောစင်တို့ဘာလို့ကနေတက်ပြီးကြည့်ရတယ်ရန်သူဝန်လာလာဒီအပေါ်ကနေလှမ်းကြည့်ရနော်ပြောချင်တာရန်သူကိုမြင်နိုင်တဲ့နေရာနော်အဲ့တော့ဒါကြောင့်ဒီအရာနဲ့ပတ်သက်ပြီးတော့ဒီရေတကားရဲ့တစ်ဖက်တစ်ချက်မှာရှိတဲ့ရေတိုင်းအပြင်သို့ထွက်ရင်ပြောက်ဖို့ကိုသူတို့ပြင်ဆင်ကြပြီးရင်လည်းကျွန်တော်ပါရေးထားလေသူတို့နောက်မှာတော့တေကောမျိုးသားတို့ဒီပြင်သို့ထွက်တော့ပြောက်ဦးကြီးတစ်ဖက်တစ်ချက်နိုင်အော်ဖေလာရေတိုက်ရိုးတိုင်အောင်ပြင်ဆင်ကြလေဒါကြောင့်ဒီရေတကားနာမှာရှိတဲ့အရာတွေကတန်ဖိုးရှိတဲ့အရာတွေရှိတယ်။ရေတိုက်ရှိတယ်၊ပြအိုးရှိတယ်၊မြို့နယ်ပတ်သက်တဲ့အရာတွေရှိတယ်။တောင်ကြီးရောက်ကြည့်ခြင်းအပြင်ဒီနှုတ်ကပတ်တော်ရေ၌ရှိတဲ့အရာတွေကတန်ဖိုးရှိတဲ့အရာတွေရှိတယ်။တောင်ဒီနေ့ဘုံမှာနှုတ်ကပတ်တော်ရှိရင်လူကဘာရှိလာလဲ။တန်ဖိုးရှိလာတယ်။နှုတ်ကပတ်တော်ရှိရင်ဒီနှုတ်ကပတ်တော်အဖြစ်ကောင်းချီးဖြစ်လာတယ်။တောင်ဒီနေ့ကျွန်တော်တို့ကဘာနဲ့အသက်ရှင်ရလဲ။ရေတကားလို့ခေါ်တဲ့နှုတ်ကပတ်တော်အဖြစ်ကျွန်တော်တို့ကအသက်ရှင်ရတယ်ဆိုတာဒါကိုကျွန်တော်တို့ကတွေ့ရတယ်။ဒါကြောင့်ဒီကနေ့နှုတ်ကပတ်တော်၌အသက်ရှင်ခြင်းဟာထူးမြတ်တဲ့မင်္ဂလာဖြစ်။ဒါကြောင့်ဒီနှုတ်ကပတ်တော်ရေ၌ရည်တည်တဲ့ကျမ်းစာထဲမှာပုံကိုအများကြီးရှိပါတယ်။အဲဒီထဲကနေမှနှုတ်ကပတ်တော်ရေ၌ရည်တည်သောသူတွေအကြောင်းနှစ်ယောက်ကြောင်းကြောင်းဖော်ပြခြင်း။နံပါတ်1နှုတ်ကပတ်တော်၌ရည်တည်သွားတဲ့သူ3ယောက်ပထမ the group 3ယောက်ကဘယ်လိုလဲဆိုရှာဒရက်မင်းရှစ်ပင်ဒီကောသူတို့ ਨੇ ပတ်သက်ပြီးတင်ဒိုင်နာနဂရခန်းကြီး3နဲ့7ခွန်နဲ့7ရှစ်ဒီဖိုင်တွေ့ရအောင်အဲ့တော့ကျွန်တော်အားလုံးသိတဲ့ဒိုင်ဗယ်ဒီဒီဘုကနေစာဆိုတဲ့ဘုရင်ကသူတည်ထားတဲ့အရာကြီးကိုထိုင်ရှစ်ဖို့ခိုင်းတယ်ဒါပေမဲ့ရှာဒရက်မင်းရှစ်ပင်ဒီကောတို့ကိုပြောတယ်မရှိကိုရင်မင်းတို့မီးလေးပစ်ချမယ်လို့ပြောတယ်တန်းစားဒါပေမဲ့သူတို့ကနှုတ်ကွက်တော်နိုင်ရက်တည်ပြီးသူတို့ဘာပြောလဲဆိုတော့အဲ့ဒိုင်နာ3 7ခွန်7ရှစ်မှာကျုပ်ကိုရေဘုရားကျွန်တော်မိတယ်ရကဲပဲအကိမကင်ရင်လည်းဒီဘုရားပေါ်မှာပဲကျွန်တော်ရက်တည်မယ်ရှင်ပြန်တည်ထားတဲ့အရာကျွန်တော်မရှိဘူးဘာလို့ပြောပါလဲတကယ်ဘုရားကောင်းမြတ်တယ်ဗျာသူတို့ရဲ့ယုံကြည်ခြင်းသူတို့နှုတ်ဝတ်တော်နဲ့ရက်တည်ခြင်းကြောင့်သူတို့မိတယ်ရနေဘုရားလွတ်မြောက်ခြင်းကိုပြည်အဲ့ဒီကိဘုရားမှာတခါလေးပူတဲ့အရာတခါလေးမဖြစ်နိုင်တဲ့အရာကျွန်တော်သောကများလို့တဲ့အရာတွေအားလုံးပေါ်မှာရက်တည်ရတဲ့အခါမှာတခါတည်းမှာနှုတ်ကပတ်တော်မပါရင်မရက်တည်တော်ဒီသူတို့မိသေးဝင်သွားတဲ့အခါဒီနှုတ်ကပတ်တော်နဲ့ရက်တည်ပြီးဝင်တော့မိသေးမှာသဘင်မလောင်ဘူးတဲ့တော်ဒီနေ့ကျွန်တော်ကဒုက္ခတွေပြဿနာတွေတွေကိုရင်ဆိုင်တဲ့အခါနှုတ်ကပတ်တော်နဲ့ရက်တည်သွားမှဒီနှုတ်ကပတ်တော်ကခွန်အားပေးတာတော်ဒီရှက်ရက်မင်းရှက်ပင်ကိုဆိုတော့ကျွန်တော်အလုံးသိတဲ့ဂျူးလူမျိုးလူငယ်လေး၃ယောက်သူတို့သူများနိုင်ငံရောက်နေပြီမဲ့သူတို့ထဲမှာနှုတ်ကပတ်တော်ပါသွားတယ်သူတို့ထဲမှာဖျားပါအဲ့ဒီဖညာနဲ့သူတို့ရက်တည်တော့သူများနိုင်ငံမှာသူတို့ကမျက်နှာပွန်လာပြီးကောင်းစားတယ်။ဒါပြီးရင်ကျွန်တော်ညီကိုမောင်တော်တင်းကဘယ်နေရာရောက်နေလဲရေးမချီဘူး။တင်းရှိနေတဲ့နေရာမှာနှုတ်ကပတ်တော်နဲ့ရက်တည်ရင်ဘုရားလွတ်မြောက်ခြင်းခွင့်ပေးတယ်ဆိုတာကိုနှုတ်ကပတ်တော်အဖြစ်တွေ့ရတယ်။တောင်ဒီနေ့အပေးချင်ပါတယ်အသက်တာမှာ။အသက်တာမှာတင်းနှုတ်ကပတ်တော်နဲ့ရက်တည်ရင်နှုတ်ကပတ်တော်ရည်နဲ့ရက်တည်ရင်
လွမြောက်ရှင်ကောင်းကြီးထိုဖခင်ရဲ့ပြည့်စုံခြင်းကောင်းကြီးကိုခံစားရမယ်ဆိုတာကိုရည်တကားကကျွန်တော်ကိုစကားပြောတာဖြစ်ပါတယ်။နောက်ကျမ်းစာထဲမှာနှုတ်ဘတော်၌ယက်တည်တဲ့နောက်တယောက်အဲ့ဒီတယောက်ကလည်းသူနှုတ်ဘတော်၌ယက်တည်တယ်။သူနှုတ်ဘတော်အားဖြင့်ပဲသူရှင်သန်လျှောက်လန်းတဲ့အခါမှာထိုဘုရားသခင်ကလည်းသူ့ဘက်ကယက်တည်ပြီးသူ့ကိုဗာပေးလေကောင်းချီးပေးတယ်။အဲ့ဒါသူလည်းဆိုတော့ကျွန်တော်အားလုံးသိတယ်အဲ့ဒါကရှမွေလဖြစ်တယ်ကျန်တာမှာဘာကြီးတန်းလဲဆိုရှမွေလကတဲ့သူရှိတဲ့နေရာတိုင်းမှာဖခင်ရဲ့စကားပြောတယ်ဖခင်ရဲ့အသံနဲ့သူကဒီဣသရေလလူမျိုးကိုအုပ်ချုပ်တယ်ဒီရှမွေလပရောဖက်ပြတဲ့လက်ထက်မှာတဲ့ခေါင်းဆောင်တွေလည်းမရှိတော့ဘူးတရားသူကြီးတွေလည်းမရှိဘူးဘယင်လည်းမပေါ်သေးဘူးသူနဲ့ဖခင်ကဖခင်ရဲ့ဥဆောင်မှုနဲ့သူကအုပ်ချုပ်တာနောက်ဒီရှမွေလအုပ်ချုပ်နေတဲ့ကာလပတ်လုံးမှာဣသရေလလူမျိုးတွေကိုဖိလိပ္ပိလူတွေလာတိုက်တယ်အာမုန်တွေတိုက်တယ်မောဘတွေလာတိုက်တယ်ဒါပေမဲ့အာမုန်တို့နိုင်အဲ့တော့ရှမွေလကနှုတ်ဘတော်၌ယက်တည်ပြီးတော့ညွန်ကြားတဲ့အခါဣသရေလတွေကဒီနှုတ်ဘတော်၌ယက်တည်တဲ့အခါသူတို့အခက်အခဲအားလုံးကိုဘုရားဖြေရှင်းပေးတယ်။နောက်ကျမ်းစာကဘလို့ပြောထားလဲဆိုတော့တိရခန်းကြီး၄ sorry တိရခန်းကြီး၃အငယ်၁၉မှာဒီလိုရေးထားပါတယ်။ရှမွေလကဒီအစင်တိုင်းကြီးတွေထောက်ပြရည်သူနဲ့သူရှိတော်မူသဖြင့်သူဤစကားတခွန်းမြပြတ်စီခြင်းကအခွင့်ပေးတော်မူဘူး။ရှမွေလကနှုတ်ဘတော်နဲ့ယက်တည်တော့လေကျမ်းစာဘယ်လိုရေးထားလဲဆိုတော့သူပြောတဲ့စကားတခုံးမှမပြတ်ဘူးပဲ။ဖျားကြီးကသူ့စကားမပြတ်ခိုင်းဘူး။ဒါကြောင့်ဒီကနေ့အံပီးချင်တယ်ချက်တော်ညီကောင်တော်ကအသက်တော်မှာသင်နှုတ်ဘတော်နဲ့ယက်တည်ရင်သင်စကားမပြတ်ရအောင်သင်အကြံစီမလွဲသွားအောင်သင်စဉ်းစားထားတာတွေမပြောက်ပြတ်သွားအောင်ဘယ်သူကတာဝန်ယူပြီးလဲအဲ့နှုတ်ဘတော်ရဲ့အရှင်ကပဲတာဝန်ယူပြီးလဲ။ဒါကြောင့်ဒီရှပ်ရက်မရှပ်ဘင်ကောဆိုတဲ့လူငယ်လေး၃ယောက်လူတွေမြင်လာတော့မိတဲ့ကြရင်သိဖို့ပဲရှိတယ်။ဒါပေမဲ့သူကနှုတ်ဘတော်၌ယက်တည်ပြီးဝင်တော့မပြေတဲ့ပြင်ကြီးတဲ့နမိတ်လက္ခဏာဖြစ်တယ်။ဒါဘောမှာမှတ်ထားပါနှုတ်ဘတော်၌ယက်တည်ရင်မဖြစ်နိုင်တဲ့အရာကနေဖြစ်လာပြီးအံ့ဩစရာနမိတ်လက္ခဏာတွေပါဖြစ်တော့။ဒါအောင်ကျွန်တော်ကဘယ်ဘောမှာယက်တည်ရလဲနှုတ်ဘတော်၌ယက်တည်။ဒါကြောင့်ဒီရှမွေလရဲ့တတ်တာလေးဒီသဘောပဲအမျိုးငါမွေးတယ်။တာမန်လူတစ်ယောက်ဖြစ်တယ်ဒါပေမဲ့ဘုရားသခင်ကပရောဖက်ဖြစ်ချင်းရောက်တယ်သူ့စကားကိုလုံးဝမပြိုလဲရအောင်ဘုရားတာဝန်ယူတယ်။ဒါအောင်ရှမွေလစကားကိုဘုရားကတစ်ချက်မှချော်ဝင်မပြီးဘူးတဲ့။ဘာကြောင့်သူကနှုတ်ဘတော်နဲ့ယက်တည်လို့။ဒါအောင်ရှမွေလဥဆောင်တဲ့ကာလပတ်လုံးမှာဟိုခေါင်းဆောင်တွေတရားသူကြီးတွေဘယင်တွေဥဆောင်တာထတ်တော်မှာဟိုအောင်မြင်ခြင်းရရှိတယ်။ဘာကြောင့်လဲရှမွေလနှုတ်ဘတော်နဲ့ယက်တည်ပြီးဥဆောင်။ဒါမှမဟုတ်ရင်အပိချင်ပါလေ။စကောညီကိုမောင်မမများတရားအိမ်မှာရှိပြီဖြစ်စေလမ်းပေါ်မှာရောက်ပြီဖြစ်စေအလုပ်ထဲမှာရှိပြီဖြစ်စေသင်ပေမှာရှိတဲ့အရေးမကြီးသင်ရှိတဲ့နေရာမှာနှုတ်ဘတော်နိုင်ရည်တည်ရင်သင်စကားမပြတ်ရအောင်ဖျက်တာဝင်ယူလိမ့်မယ်သင်အကြံစီမလွဲအောင်ဖျက်လုပ်ပြီးလိမ့်မယ်သင်စဉ်းစားတာတွေထမြောက်အောင်ဖျက်လုပ်ပြီးမယ်ဒါပေမဲ့ဘယ်ပေါ်မှာရည်တည်ရမလဲနှုတ်ဘတော်ရည်နိုင်ကြရည်တည်ရဒီနှုတ်ဘတော်ပေါ်မှာရည်တည်ရဒါကြောင့်ရည်လို့ပြောရခါတခုတော့ရှိတယ်ဗျအချက်နဲ့ချက်တော့ရှောင်းအောင်အဲ့တော့ပါလဲဆိုတော့နံပါတ်1ရေမနှောက်စေနဲ့ရေမနှောက်စေနဲ့ဆိုတော့နှုတ်ဘတော်နဲ့ယက်တည်တယ်လဲပြောပြီးတော့နောက်အောင်မလုပ်နဲ့ရေဆိုတာသိတဲ့အတိုင်းပဲကျွန်တော်ရေတော့ရင်ကြည်တဲ့ရေပဲတော့ရေနှောက်တော့တော့ဟာဘုရားတော်မင်းလို့ပြောပြီးတော့လောကသားတွေကဲဆိုအသက်ရှင်အဲ့ဒါတည်းကရေနှောက်တဲ့ရေမကြည်တော့တောင်ရေဆိုတော့မနှောက်တော့နောက်တဲ့ရေကိုတော့တော့အနေရှိတဲ့ရေကိုတော့စိတ်ဝင်စားကျန်တာမှာမဆိုဆိုယူရချက်ကရုပ်အတကီရှုနောက်သုံးနှစ်ခွဲလိုက်တယ်ဒါမှမဟုတ်ရေနောက်နှုတ်ဘတော်နဲ့သက်ရှင်နေလဲပြောသေးတယ်တကီရှုအတော်ဆုံးရောင်းစားတော့တယ်အဲ့ဒါရေနောက်ဒါကြောင့်ဒီနေ့ရှောင်ရမယ့်အချက်နှစ်ချက်ကတော့နံပါတ်1ရေမနှောက်စေတယ်နှုတ်ဘတော်ရေနဲ့သက်ရှင်နေပြောပြီးရေနောက်အောင်လုပ်လိုက်ပြောချင်တာပုံသက်လေးမကောင်းတာနဲ့အသက်မရှင်အလွဲနဲ့အသက်မရှင်ဒါကြောင့်ကျန်တာမှာယူရချက်ကရုပ်အလွဲနဲ့သက်ရှင်ရေနောက်တော့ဘုံမထင်ရှောင်းနောက်ရှမ်းဆုံးရေနောက်တော့ဘုရားကသူ့ကိုကယ်ဖို့ပေးတာသူကမကယ်တဲ့ပြင်အဲ့ဒီဣသရေလလူမျိုးတွေအားလုံးသူ့ကြောင့်ပါအချက်ပြောင်းဝဲရတယ်တောက်ချေဝဲเสียဆုံးရေနောက်တော့ဘာမှမရောဟုတ်တယ်ရှမ်းဆုံးကဣသရေလကိုကယ်ပါတယ်နောက်ပိုင်းကျတော့သူ့စိတ်ကြိုက်သက်ရှင်နေဘုရားတို့အတိုင်းမတော်တော့သူကသူ့အသက်တာရေနောက်တော့တောက်ရှမ်းဆုံးသက်တော်ကြီးတဲ့ကနှုတ်ဘတော်နဲ့ယက်တည်တော်သူမဟုတ်တော့ယူရစ်စကားရောသက်တာကြီးတဲ့ကယက်တည်တဲ့သူမဟုတ်တော့သူတို့ကနှုတ်ဘတော်လာသည့်အတိုင်းဟာယူရရှေကရုပ်ဆိုလားတပည့်တော်အဖြစ်
လို့တော့ပြောတယ်ရှမ်းဆုံးတကယ်ဘုရားရဲ့ကြံစီနဲ့တော့မွေးဒါပေမဲ့ရေနောက်နေရတတ်တာဘုံမတင်ရှောင်းတော့ဒီနေ့ကျွန်တော်တို့ကနှုတ်ဘက်တော်ရေနိုင်ရက်တည်တော်သူကအချက်နှစ်ချက်တော့ရှောင်းနံပါတ်1ရေမနောက်စေနဲ့ရေနောက်တဲ့တတ်တာလည်းမရှိဘူးတင့်ကိုကြည့်လိုက်ဘုရားသခင်ပုံစံပေါက်တယ်တင့်စကားပြောဖို့တင့်အသက်ရှင်ဖို့တင့်နေထိုင်ဖို့တင့်သွားမှာဖို့တင့်လှုပ်ဆောင်ဖို့အားလုံးဟာဘုရားရဲ့သားကြီးပုံစံဖြစ်တယ်ပြန်ကြည့်လိုက်ပြီတကယ်လောကသားကြီးတို့ဖြစ်နေတော့အဲ့ဒါရေနောက်အနုဘတ်တော်နဲ့ယက်တီတော်မဟုတ်တကယ်နှုတ်ဘတ်တော်ရှိတယ်လားပြောပြမယ်တကယ်ရေနောက်တော့ရေနောက်ချင်းကိုနံပါတ်1ရှောင်းနံပါတ်2ဒုတိယချက်ရေမပုံပြည့်နဲ့ကျွန်တော်နှုတ်ဘတ်တော်ရေကိုရထားပြီးနှုတ်ဘတ်တော်နိုင်ယက်တီပြီးအဲ့ဒါကိုမထီလေးစားမလို့ပြည့်ဖဲနှုတ်ဘတ်တော်တွေမထီလေးစားမတော်ပြည့်အောင်ဖဲနှုတ်ဘတ်တော်တွေမထီလေးစားမဆုံးပြည့်အောင်ကျွန်တော်ကလေဘုရားရဲ့နှုတ်ဘတော်အာဖြစ်နေဖြစ်မှာမဟုတ်ဖြစ်ချင်မှလည်းဖြစ်မှာအဲ့ဒါရေတုံပြစ်တာပဲဘုရားရဲ့ဂရုတော်သူမဆွဲလောင်အဲ့လိုလူမျိုးဘုရားကောင်းချီးပေးဘူးတောင်းဒီနေ့ကျွန်တော်ကနှုတ်ဘတော်ကိုရရှိထားတဲ့သူကအချက်နှစ်ချက်တော့ရှောင်းအောင်နှုတ်ဘတော်နိုင်ယက်တီတော်သူကအချက်နှစ်ချက်ရှောင်းအောင်နံပါတ်1ရေမနောက်စီကျွန်တော်တက်တာရေနောက်တဲ့အသက်တော်မဖြစ်အောင်နံပါတ်2ဒုတိယချက်ရေမတုံပြစ်တယ်ရထားတဲ့အရာကိုတဲတဲ့ရေတုံကိုလုတ်လိုက်တင်ရတာတော့ငူကြည့်တယ်ဗျာကောင်းမြတ်တယ်ဗျာတင်ရတာလည်းနှုတ်ကပတ်တော်ကအစွမ်းတတိရှိတယ်အလွန်တရာမှတကူနေပြည့်စုံတဲ့နှုတ်ကပတ်တော်အဲ့ဒါကိုမထီလေးစားမလုပ်ခဲ့ကျွန်တော်မှအဲ့လိုမထီလေးစားလုပ်တာမိုက်တော်သူလူမီ9ယောက်မတကန်ကြီး25ငယ်တက်ကန်ကြီး17ဒီဖိုင်တွေ့ရပညာရှိသူလူမီ9ယောက်မိုက်တော်သူလူမီ9ယောက်ပညာရှိသူလူမီကမိခွက်ကိုစီရောရေဒီထားတယ်တကင်ရှုလာတဲ့ခါသရိုးသားလာတဲ့ခါဟာဝမ်းမြောက်စွာတွေ့ရမိုက်တော်သူလူမီကမိခွက်ရှိတဲ့စီဝင်ရှိပြောကြတာဟာဖျားရှိအောင်မိခွက်ရှိတယ်ဆိုတော့နှုတ်ကပတ်တော်ရှိတယ်လို့တော့ပြောတယ်ဒါပေမဲ့အထဲမှာတန်ရှင်းသောဝိညာဉ်တော်နဲ့ပြေဝါခြင်းမရှိအချိန်ညမှာသူတို့ကစီသွောင်းဝယ်တဲ့အချိန်မှာသူတို့သားရောက်လာပြောကြတာပုံလိုက်တာမထီလေးစားလို့လိုက်တာဒါပေမဲ့သူတို့စီဝယ်ပြီးပြန်လာတဲ့အခါတကန်းခောက်တယ်ဟာကျွန်မတို့သူတို့သမီးပါသူတို့သားပြောတယ်သူတို့ငါမသိဖျားငဲတယ်မသိဘူးသူတို့ငါမသိဘူးတော်ကြီးညုံချီသူတို့ပြောပြီးပုံသက်တွေမကောင်းညုံချီသူတို့ပြောပြီးရေနောက်နေညုံချီသူတို့ပြောပြီးမထီလေးစားအသက်တာနဲ့အသက်ရှင်ဘာပြောမလဲအာသင်တို့ငါမသိဘူးလို့မျက်စုချင်းခံရပြီဒါတီစီကထောက်ပြရဲ့နှုတ်ဝတ်တော်ပဲတောင်းဒီနေ့ကျွန်တော်ကရေ၌ရက်တည်တော်သူနှုတ်ဝတ်တော်၌ရက်တည်တော်သူကအများရှိမှရေနောက်တဲ့အသက်တာမဖြစ်ရရေတုံဖြစ်တဲ့အသက်တာမဖြစ်အဲ့ဒီရေအဖြစ်လမ်းဆောင်တော်သက်တာအောင်မြင်တော်သက်တာခိုင်ခန့်တဲ့သက်တာပြုပြင်ပြောင်းနေတဲ့တတားနဲ့သက်ရှင်ရတယ်။တောင်ကျဆောင်မှာနှုတ်ဘတ်တော်ရေနိုင်သက်ရှင်တဲ့သူအများကြီးတဲ့မှာမှရှက်ပမင်ရှက်ပြီးဒီဘောလို့ရဲ့ရက်တီချင်းခိုင်တဲ့အခါမီးလိုလောင်တဲ့အထဲကနေအေးမြတဲ့ကောင်းကြီးဖြစ်ရတယ်။ရှမွေလာရက်တီချင်းခိုင်ခတဲ့အခါဘယင်းလေးတော်မထိန်နိုင်တဲ့အချိန်သူထိန်နိုင်။ရှမွေလာလက်ထပ်ပါလေပြဿနာတွေအများများတယ်ဒါပေမဲ့ပြဿနာအလုံးနိုင်။ဘာကြောင့်လဲရှမွေလာနှုတ်ဘတ်တော်နဲ့သက်ရှင်ရှမွေလဘေးလေးပေးလိုက်တဲ့ prophet ပြဿနာတွေများတယ်မများများတယ်ပြသူကိုယ်တိုင်မနိုင်ဘူးဘယ်ရှုံးလို့ဖျားမရှိတောက်သူခေါ်လေကိုကြောက်ခေါ်လေကိုကြောက်ဘယ်နှုတ်ကတော့မရှိတော့သူကြောက်ဘူးအဘွားမမတတ်ပါနှုတ်ကတော့မရှိတဲ့သူကလေတွေးတွေးပြီးကြောက်နှုတ်ကတော့မရှိတဲ့သူကမဖြစ်သေးဘူးအဲ့ဒါကိုစဉ်းစားပြီးကြောက်နှုတ်ကတော့မရှိတဲ့သူကဟိုမရောက်လာသေးတဲ့ပြဿနာကိုရောက်လာမယ့်အတိုင်းကိုကြောက်နေတာအဲ့ဒါနှုတ်ကတော့မရှိတဲ့ဒီကိစ္စတော့ဘာမှတင်ဖေရလောကမှာထားကြောက်ဖို့ထားတာဆိုရင်ဘူးထားတာပေါ့တေကိုရည်ရင်ချင်းချစ်တဲ့ချင်းတည်ကြည်ချင်းခိုင်ခန့်ချင်းယုံကြည်ချင်းရှိဖို့ထားတာဖြစ်တယ်။နောက်ဒီကနေ့နှုတ်ဘတ်တော်နဲ့ပြောရတဲ့သူကဒီချက်ကိုရှိအောင်အဲဒီချက်ဒီတိုင်းရက်တည်ရင်တေရှိတဲ့နေရာမှာသူဖေရကတက်တည်ထူမှာဖြစ်တယ်။ဒါကြောင့်ရေမနောက်စိနဲ့ရေတော့မတုံပြင်းနဲ့နှုတ်ဘတ်တော်ရေနဲ့ခိုင်ခန့်စွာအသက်ရှင်ပါလို့ပြောရင်နောက်ဆုံးဖြစ်ပျက်လေးတစ်ခုပြောပြီးဒီကိုချုပ်ချင်တယ်။ဒါခါကဆွစ်ဇာလန်နိုင်ငံမှာနော်ဒီဆွစ်ဇာလန်မှာတူချန်တစ်ခုကိုတဲ့ဒီခီးသွောတယောက်ကတွားရင်တွားလိလာတဲ့ခါမှာအဲ့တူချန်မှာနော်တူဒိန်ရှိတယ်။တူတကောင်ကိုကြည့်တော့အဲ့တူတကောင်6လောက်ကျိုးတယ်။ကျိုးတော့ဒီဧည့်သည်ကမေးတယ်ဟာဒီချူတူကဘလို့6လောက်ကျိုးတယ်။အဲ့တော့အဲ့ချိန်မှာပဲတူဒိန်ကတူမွေးပြီးသူကြည့်ရှုတယ်သူတိုင်းကပြောလဲဆိုသူကျွန်တော်နည်းနည်းပဲနားလာတဲ့ဒါပေမဲ့အဲ့ဒီသူဟိုးတဲ့ကျွန်တော်ကိုယ်တိုင်ရိုက်ချိုးထားတာရိုက်ချိုးပြီးပြန်ပြီးအဲ့ချက်ကိုပဋိစီထားတာဟာအဲ့ဒါနဲ့ဧည့်သည်အမိတာဟာကျွန်တော်နည်းနည်းနားလဲသူဘာလို့ရိုက်ချိုးလိုက်တာလဲဒါလို့ရှိပါလေတဲ့သူတွေရဲ့သဘော
တို့ကနဲ့တကယ်စကားနားမထောင်မဲနဲ့အဝေးသွားခြင်းနဲ့ကတို့6ရက်ပြီးမှဆူညောင်းခလုတ်တွေညှိပြီး6ရက်နာလာပြောရင်လည်းမင်းအောင်တို့တခါလေးအဝေးသွားခြင်းအဲ့တော့အဲ့လိုအချိန်မျိုးမှာနဲ့ဘာလို့လဲ6ရက်ချိုးပလိုက်ချိုးပြီးသူ့ပတိစီမီသိချပြန်ပတ်ထားရင်သူပြန်ကောင်းလာရင်တဲ့သူမှတ်မိတယ်တဲ့အဲ့လိုသူလေလွန့်လျှောက်သွားခြင်းစိတ်မရှိတော့ဘာကြောင့်လဲဆိုတော့အဲ့လိုစိတ်ရှိခဲ့တုန်းကသူ6ရက်နာတော့ဘာလို့ချင်းခံရလဲချိုးချင်းခံတာတော့သူတွေကတဲ့လေလွန့်ပြီးသွားခြင်းရင်ချောင်းနာရင်ဘာဖြစ်လဲအဲ့လိုမျိုးမသွားရအောင်ဘာဖြစ်လဲချိုးလိုက်ရတယ်ချိုးပြီးပတ်တီစီဗီသိချာသူတို့စစ်ပြန်ထည့်ထားပေးရင်သူတို့ပြန်ကောင်းနိုင်အဲ့လိုသွားခြင်းစိတ်မရှိတော့ဘူးဟာအဲ့ကြမှာဧည့်သည်ရသဘောပေါက်သွားတယ်တော့သူတွေရဲ့စိတ်ကိုသူတွေရဲ့သူတွေရဲ့လေလွန့်တတ်တဲ့သွားတတ်တဲ့အရာကိုတဲ့ထိန်းချင်ရင်သူတို့ဘာလုပ်လိုက်လဲချိုးလိုက်ရတယ်နောက်သူတို့မလုပ်ရအောင်တခါလေဘဝကဘဝမှာကျွန်တော်ကိုဖျားခင်မှာချိုးဖဲ့လို့ပါရှိတယ်။ဒါကြလေ तू မနှက်တတ်တဲ့အရာတွေလုပ်မိနေတာကြီးချိုးပဲ။နောက်မလုပ်ရဲအောင်။ဖျားသားမီးလို့ပြောပြီးတော့ရေနောက်တဲ့အသက်တာနဲ့အသက်မရှင်ရအောင်ဖျားကတုံတင်နေခါရှိတတယ်။ဒါကြောင့်ဧည့်သည်ဟာအရာအောင်ဟောတယ်။အော် तू ဆိုတာဒီလိုပါလား။ဒီလိုချိုးထားပြီးဒီလိုပြန်ကောင်းသွားရင် तू နောက်မသွားရဲတော့ဘူး။ဒီကနေ့ဘဝမှာဖြစ်တတ်ပါလေဒီခါတည်းမှာဖယားကတဲ့ပေါ်အကောင်းဆုံးဖြစ်ဖို့ကလေးချိုးဖဲ့နေတဲ့ခါလေးတခါလေးသွန်သင်နေတဲ့ခါလေးရှိတယ်ပြီဆိုရင်ဒါဒီကိုကျွန်တော်ကမငြီးတော့ပဲတခင့်အလိုတိုင်းအသက်ရှင်လေးတခင့်နှုတ်ဘတ်တော်၌ယက်တည်ပြီးရေမနှုတ်မိပဲနှုတ်ဘတ်တော်ကြည်လင်တဲ့ရေသဆန်းကြီးကိုသူတော်ဘာကိုကျွန်တော်ပြီးဆိုကျွန်တော်ကိုယ်တိုင်နဲ့ဒီနှုတ်ဘတ်တော်ရေ၌ယက်တည်ပြီးသက်ရှင်ရင်ထိုဖယားအားဖြင့်ဝမ်းမြောက်တဲ့နေ့ရက်ဒီကိုခံစားရမှာဖြစ်တယ်ကျွန်တော်ဒီတော့ချင်းစီတိုင်းဒီတကားအဖြစ်နှုတ်ဘတ်တော်၌ယက်တည်ရဲ့အသက်ရှင်ကြပါစို့လို့ပြောရင်းဒီကုန်းချုပ်လို့လေအားလုံးကိုဖြတ်ကောင်းချီးပေးပါစေကျွန်တော်ကြညာစရကနှစ်ပတ်စနေနေ့မြန်မာစံတော်ချိန်ယက်တည်3နာရီခွဲမှာနံပါတ်8ခုမြောက်တကားကိုကျွန်တော်ပြလာပေါ်မှာဖြစ်ပါတယ်ဆွတောင်းကြပါစို့အရှင်ဖြာဒီကနေ့ခြားတော်တရားစရာတိဆောက်စရာဖြစ်စေပါနှလုံးသားမှာမြဲဆွေးစေပါအထူးဖြစ်ဒီကနေ့ကြည့်ရှုလို့အားလုံးရဲ့တက်တာမှာနှုတ်ဘတ်တော်၌ယက်တည်ရဲ့ကိုယ်တော်သမီးဖြစ်တော့ကြောင့်ကိုတော်အလူကိုဆောင်ရက်ကိုတော်သဘောတိုင်းသူတစ်ပါးကိုကောင်းသောပုံသက်တည်ပြနိုင်ဖို့ရည်တကားလို့ခေါ်တဲ့နှုတ်ဘတ်တော်၌အကျွင်းမဲ့ယက်တည်နိုင်သောသူများဖြစ်စေတော်မူပါအထူးဖြင့်ကြည်ရှုခွန်ယူသောသူအားလုံးရဲ့မိသားစုတည်တည်ကိုကောင်းချီးပေးတယ်အထူးဆုတောင်းလို့ဒီမှာဒီကနေ့မွေးနေ့ကျရောက်တဲ့ဆက်မဒေါက်ခင်ထွေးကြီးယနေ့66နှစ်ပြည့်တဲ့မွေးနေ့ပါလေနှစ်ပေါင်းကာလအစဉ်မြဲကောင်းချီးတည်နဲ့ဖွဲ့ရပါမိသားစုလိုအပ်တာအားလုံးထောက်ပံ့ပါခင်မောတဲ့တားနဲ့ကမိသားစုကိုကောင်းချီးပေးပါသူဖေဒေါ်မီမီအောင်ယနေ့ကြောက်တဲ့မူနီမာဒီဖခင်ရဲ့လက်တော်ကာလဆင်းရဲဆောင်ထင်းရဲ့ခင်မောတဲ့နဲ့ကမိသားစုပေါ်မှာကြွယ်ဝတဲ့ကောင်းချီးစီစဉ်စီပါတမီနော်ဂျူလီယာဂျွိုင်းကောင်းချီးပေးပါနေရွယ်ပြုံမြင့်ပေမဲ့ယနေ့ကြတဲ့မူနီမာဒီကိုရရဲ့ဂိူနာကောင်းချီးတာပြီးခံစားရစီပါကျွန်တော်မှပေါ်ပြပေမဲ့မူနီရှင်အားလုံးကိုကောင်းချီးပေးပါတယ်မင်္ဂလာနေ့ပါလေကြောက်တော့သူအားလုံးကောင်းချီးပေးပါရယ်ခရစ်တော်၌ဘုန်းတော်ဝင်စားတော်သောသူများအားလုံးရဲ့ချက်ရှိတဲ့မိသားစုနှစ်သိမ့်မှုခွန်အားရပါစေသူပင်ကိုဗစ်ရောဂါခံစားနေသောသူများချမ်းသာပျောက်ကင်းပါစေကိုဗစ် -19 ရောဂါမြန်မာပြည်နဲ့ကမ္ဘာကြီးကနေဒီရောဂါကြီးကိုဝေးသွားအောင်ကိုတော်ပဲဆွတ်ထုတ်တော်မူပါကြီးစုပြုစုကုသမှုခံယူနေကြတဲ့ရောဂါဝိနာရှင်တွေအားလုံးချမ်းသာခြင်းနဲ့ပတ်ရပါကိုဗစ် -19 ရောဂါမဟုတ်ပဲအခြားရောဂါရှင်များအားလုံးကိုလည်းချမ်းသာစေပါအတူပဲကချင်ပြည်နယ်မှာဆစ်ဆောင်နေသောသူတွေအားလုံးပြည်ပြည်အားကိုမွေးစေပါ။ကြရပြည်နယ်မှာလုံခြုံမှုပေးပါ။ချင်ပြည်နယ်ကြရပြည်နယ်နဲ့တကွာပြည်နယ်နဲ့တိုင်းသီးသီးမှာခြေခွန်းဝန်းနေနေတဲ့သူတွေအားလုံးကိုဖျားခေပြည်ပြည်အားနဲ့ကိမွေးစေပါ။အချို့ရွာတွေမှာကြွလုံးကျွတ်ဆုံရှုံပျက်စီးခဲ့မိလောင်မြိုက်ချင်းနဲ့တကွာခြေခွန်းဝန်းနေသောသူတွေအားလုံးရဲ့မျက်ရည်တွေကိုတုတ်ပြီးတော့မူပါ။ဖျားရဲ့လက်တော်အားလုံးကိုဆောင်ထိန်တော်မူပါ။အကျဉ်းပေးကျွန်တော်ရဲ့နိုင်ငံတော်တိုင်းပြည်ကပုဂ္ဂိုလ်ပါဝင်ထိုင်နေခံရတော့သူတွေအားလုံးလွတ်မြောက်ချင်းတယ်ကွာဘီဘီယာတွေကင်းဝေးလေးကောင်းကြီးတွေနဲ့ပတ်ရတော့မှာပါမြန်မာပြည်နဲ့ကွာအကဘာလုံးကိုကောင်းကြီးပေးပါကြည့်ရှုတော့သူများရဲ့သက်ဆိုင်တဲ့မိသားစုတွေကိုတာဝန်ယူပါဖခင်ရဲ့လက်တော်သည်အားလုံးကိုစောင့်ထိုင်ပါကိုရရှင်ချက်တော်သမီးကြီးမတ်နွေနီအောင်သာသမီထွန်ကားခြင်းတယ်ကွာကောင်းကြီးဖြစ်စေရဲ့နှုတ်ဘတော်နားထောင်ခြင်းကြောင့်ထိုတရားစကားအဖြစ်မိသားစုတို့လိုအပ်တာအကုန်လုံးခံစားရစီပါကျွန်တော်မျိုးပေါ်ပြပြီးမင်း online ပြည်သားအားလုံးကိုကောင်းချီးပေးတယ်။ online ကနေစတောင်းချက်တင်တော်သူတွေအားလုံးရဲ့စတောင်းချက်တွေကိုကိုရရဲ့ရွှေနာတော်သူရောက်ရှိစေခဲ့ကြီးမားတဲ့အဖြေနဲ့ကောင်းချီးတဲ့အားလုံးတို့တက်ရောက်ပါပြီ။ကြောင်း
နန္ဒရကုရှေခမိတော်သားတော်တရှိတော်ဦးဇင်တော်တောက်ပါရစုဖျားထံတော်ပါမနေတဲ့ချင်းလုံးချုပ်ရင်းကွက်ကားချင်းချမ်းမာကြီးအသက်ရှင်ခြင်းနာမည်နှင့်ပြည့်ပြည့်ကင်းဝေးတဲ့ကောင်းကြီးတို့သည်ကျေးဇူးတော်သူများနဲ့ကွာမြမပြည်သူပြည်သားအားလုံးပေါ်သို့ကာလအစဉ်မြဲတက်ရောက်ပြီးရှိတည်နေပါစေတော့အာမင်ကျေးဇူးတင်ပါတယ်ကျေးဇူးခွန်ရတော်သူအားလုံးကိုဖျားခင်သာပြီးကောင်းချီးပေးပါစေ God bless you all ဒီကဘာကြီးတွေအသက်ရှင်နေလို့ခဏမှလာမဆုံးငါကျုံးစားတမျာဟာတာတို့ပါရင်ငါစီစီမအောင်စားရာရာဟာပြီးပြည်စုံဝဲမနှက်ပြန်တွေ့ငါတွေ့ဖို့စရာမလိုဘူးတို့စိတ်မချောင်းတခင်So God and me, not in my own mind. Did nothing we need, oh, thing is in. Then my name, me sees it also. Yeah, yeah, ha, chin, ni, ba, be. To sees it, wait, and then ya, be, ma, ho, la. The king, pay, if the guns are good, wait, ha, la, sees it, ma.To know what drives you, be sure to buy